ပြည့်စုံများအလုံးမင်္ဂလာပါရှင်အခုတက်ဆက်ပေးသောအကြောင်းအရာလေးကတော့လူမျိုးသားတယောက်ဖြစ်ပေမယ့်မြန်မာနိုင်ငံပေါ်မှာစစ်မျက်နှာတို့တဲ့ခင်မွင့်ဆောင်ကိုပြောပြလာခဲ့တဲ့စုစုဝေးရဲအကြောင်းကိုတက်ဆက်ပေးသောမှာဖြစ်ပါတယ်စုစုဝေးဆိုတာကတော့မြန်မာနိုင်ငံသားတယောက်ဖြစ်ပြီးလူမျိုးသားတယောက်နဲ့လက်ထပ်ခဲ့ပေမယ့်နိုင်ငံရဲ့ချားမှာတာယာရေးချစ်တဲ့ဘဝတစ်ခုကိုတည်ဆောက်ထားနိုင်သူဖြစ်ပါတယ် အကိုချိန်မာတော့စွစုဝေဟ။တားလီတယောက်နဲ့အတူပြန်ရှင်စရာကောင်းတဲ့မိသားစုပွားလေးကိုပိုင်းဆိုင်ထားနိုင်ပြီဖြစ်ပါတယ်။မ िक्की ဝပါဟ။နိုင်ငံသားတားတယောက်ဖြစ်ပြီမင်းလဲစွစုဝေပေါ်မှာခင်မွန်းကောင်းတယောက်ရဲ့တာဝန်ကိုခြေပြွန်းသူတယောက်ဖြစ်ပါတယ်။ဒါကြောင့်မလို့လဲပြိတက်တွေကသူတို့မိသားစုလေးကိုကြည့်ပြီးသဘောကျနှစ်ချိုက်နေကြတာလဲတွေ့ရပါတယ်။သူတို့မိသားစုပုန်ရည်လေးတွေကိုလဲ နမုကွန်ရဆာမျက်နာမှာအမြင်မ်းပေါ်ပြားလေးရှိပြီးပြိတ္တတွေကလည်းချစ်မွားဖြစ်နေကြတာပါအခုတခါမှာဆိုရင်တော့စွစုဝေကသူ့ရဲ့ခင်မောင်ဟာလူမျိုးသားတယောက်ဖြစ်ပေမဲ့လေမြမနိုင်ငန်းပေါ်မှာဘလောက်တောင်ချစ်မျက်နှူးလဲဆိုတာကိုတက်တီပြလိုက်တဲ့ဓက်ပုံတပုံကိုပြိတ္တကြီးကိုခြားပြလာခဲ့တာဖြစ်ပါတယ်ဒီဓက်ပုံလေးကတော့မြမဝစ်စုံဖြစ်တဲ့ပစိုးနယ်လေကဒုံအင်ကြီးလေးကိုဝုတ်ပြီးတားလေးကိုထိနေတဲ့ဓက်ပုံလေးပဲဖြစ်ပါတယ်စွစုဝေကတော့ သင်မအနေနဲ့လူမျိုးခြားတစ်ယောက်ကိုယူထားပေမဲ့လည်းသင်ရဲ့ခင်မွန်းတွေကနိုင်ငံပေါ်မှာစစ်မျက်နှာနိုးတာကိုမြင်ပြီးကိုမျိုးဝမ်းသာမဆုံးဖြစ်နေတာပဲဖြစ်ပါတယ်